ဦးတင်မဲ့သင်ကန်းသားတော့60 update program install လုပ်တဲ့အကြောင်းပဲဖြစ်ပါတယ်။ကျွန်တော် program install လုပ်ဖို့အတွက်ဒီ program ရှိရ driver တွေထည့်ထားတဲ့ CD demo memory စစ်တဲ့ကိုပြင်ပါမယ်။ကျွန်တော်အခုတွင်မှ chipset update program ဖြစ်တဲ့အတွက် chipset ဆိုတဲ့ folder ကိုဖွင့်ပါမယ်။ကျွန်တော်အဲ့မှာရှိတဲ့ setup file တွေကို run ပေးပါမယ်။ setup file ကို debug လေးနဲ့ပြီးဖွင့်ပါမယ်။ဘလို့ chipset update program install လုပ်နေတဲ့အချိန်မှာတခြား software တွေ program တွေဖွင့်တာရှင်ပိတ်ထားပါမယ်။ဟို install လုပ်ဖို့အတွက် next ကိုနှိပ်ပါ။ then to license agreement နဲ့သဘောတူအောင်ကျွန်တော် yes နဲ့ပြတာ။ then install ဆက်လုပ်ရမှာဖြစ်တဲ့အတွက် next ကိုနှိပ်ပါ။ install လုပ်တာပြီးစီးပြီဆိုရင်တော့ကျွန်တော် finish ကိုနှိပ်ပါ။ဒါတော့ကျွန်တော် chipset program တွေ install လုပ်တဲ့အကြောင်းပါ။